မင်္ဂလာပါရှင်တီဗီရန်ကုန်တိုင်းရဲ့ပြည်တွင်းသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်တင်ဆက်ပေးမယ့်သတင်းကောင်းစဉ်ကတော့ရန်ကုန်တိုင်းတွင်မြို့နယ်အချို့24နိုင်လျက်စစ်မီရရှိနေဆိုတဲ့သတင်းပဲဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအတွင်မြို့နယ်အချို့မှာ24နိုင်လျက်စစ်မီရရှိနေပြီလို့ရန်ကုန်လျက်စစ်တပ်အပေးရေးကော်ပိုရေးရှင်း YESC ကတည်ရပါတယ်24နိုင်လျက်စစ်ရနေတဲ့မြို့နယ်တွေထဲမှာတော့အနောက်ပိုင်းခရိုင်အတွင်းကအလုံးဗဟန်တကုံတောက်တဒါကြီးမြင့်နိုင်လမ်းမတော်လာတာပပေးတန်းစမ်းချောင်းလိုင်းကမာယိုမယန်းကုန်းမြို့နယ်တွေပါဝင်နေကြပါအဲ့ဒီမြို့နယ်တွေအပြင်ကြံနေသေးတဲ့ရန်ကုန်တိုင်းတစ်ခုလုံးကတခြားမြို့နယ်တွေလည်း24နိုင်လျက်စစ်မီရဖို့အတွက်စူးစမ်းလုပ်ဆောင်နေရဖြစ်လို့လက်ရှိဇွန်လမကုန်ခင်24နိုင်ရနိုင်တယ်လို့ YESC ရှင်းတူကဝိုင်အမ်ဂျီကိုတုံသက်ပြောပြပါရယ်ဟုတ်ကဲ့ကျွန်တော်တို့ဘာအနောက်ပိုင်းခရိုင်ပြီးတာပြီဒီအရှိတောင်ရဲ့မြောက်ရဲ့ဦးနေပြည်တော်မှာမနက်၈နာရီကနေတနာရီတုံမဟုတ်တနာရီကနေညနေ၅နာရီပေါ့နော်အဲတချင်ချင်ပြတ်တာပဲရှိတော့ပြီးတာပြီဒီကျန်တာဟိုမှာမိုးရွာလို့လိုင်းတွေမကောင်းလို့ပြည်ပြည်လို့ပါလို့ဟိုမျိုးလေးပဲပြတ်တာကျိုးတော့ပဲရှိတော့တယ်ရန်ကုန်တောင်မြောက်ရှိဦးဆမနက်
င်ရက်စစ်မင်းမရသေးတဲ့မြို့နယ်တွေမှာမနက်၈နာရီကနေမွန်းလွဲ၁နာရီတအုပ်စုမွန်းလွဲ၁နာရီကနေညနေ၅နာရီတအုပ်စုခွဲတန်းပေးထားပြီးတော့ညဘက်မှာတော့မြို့နယ်တိုင်းကိုညာလုံးပေါက်လျှက်စစ်မီပေးနေရဖြစ်ပါတယ်လျှက်စစ်စွမ်းအားဝင်ကြီးဌာနကနေတနေ့ကိုအများဆုံးလျှက်စစ်တအား2,961 MW ဝန်းကျင်ထုတ်လုပ်ပေမယ့်အမှန်တကယ်လိုအပ်ချက်ကတော့တအားပမာဏမှာ 3,625 MW ရှိနေတာပါလက်ရှိမှာမိုးရာသီဖြစ်တာကြောင့်တနေ့ကို MW 200ကနေ300ကြားထိတိုးလာတာဖြစ်ပေမဲ့လည်းအဖြစ်စည်းခံထားရတဲ့တာဝါတိုင်းတွေကိုပြန်မိတိဆောက်ဖို့အခက်အခဲရှိနေပါသေးတယ်အခုစက်မုတ်စုံတွေကိုတော့မနက်9နာရီကနေညနေ9နာရီထိပဲလျှက်စစ်ပေးဝေနေသေးရဖြစ်တယ်လို့သိရပါတယ်ရှင်